အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဥရောပဘောလုံးဖွဲ့ချုပ် UEFA က Manchester City နဲ့ Real Madrid အသင်းတို့ရဲ့ Champions League ရှုံးထွက်ဒုတိယအကျော်ပွဲစဉ်ကိုပုံမှန်တိုင်း Etihad ကွင်းမှာကျင်းပမယ်လို့ဆုံးဖြတ်လိုက်ပြီးဖြစ်ပါတယ်အင်္ဂလန်နိုင်ငံတွင်းကအခြေအနေနဲ့ကူးစက်ရောဂါတွေကြောင့် Real Madrid ကအဲ့ဒီပွဲကိုကြားခွင်းမှာကစားဖို့တောင်းဆိုမှုတွေပြုလုပ်ခဲ့တာပါဒါပေမဲ့ UEFA ကပြန်လည်စဉ်းစားသုံးသပ်ပြီးနောက်အင်္ဂလန်နိုင်ငံမှာပြန်လည်တိုးတက်လာသလိုကူးစက်ရောဂါတွေကိုလည်းထိန်းသိမ်းနိုင်တာကြောင့် Etihad ကွင်းမှာပဲကျင်းပဖို့ဆုံးဖြတ်လိုက်တာလည်းဖြစ်ပါတယ် PSG ရဲ့တိုက်စစ်မှုနေမှာကတော့ကလပ်ဟောင်းဘာဆိုနာကိုပြန်လည်ပြောင်းရွှေ့ဖို့သဘောတူညီမှုရထားတယ်လို့သတင်းတွေထွက်ပေါ်နေပါတယ်နေမာဟာ2019ခုနှစ်မှာ PSG ကိုကမ္ဘာစံချိန်တင်ကြေးနဲ့ပြောင်းရွှေ့ပြီးကြတဲ့ကကလပ်ဟောင်းကိုပြောင်းဖို့အကြိမ်ကြိမ်စ조사နေခဲ့သူပါ AS သတင်းစာရဲ့ဖော်ပြချက်အရ PSG ကသူတို့အလိုရှိတဲ့အချက်ကိုသာဘာဆိုနာဘက်ကခွင့်ပြုရင်တော့ရောင်းချသွားမယ်လို့ဆိုထားပြီးနေမာကိုယူရိုတန်190ဈေးသက်မှတ်ထားတာလည်းဖြစ်ပါတယ်အဲ့ဒီငွေကြေးကိုအပြေးအဝပေးချေနိုင်မယ်ဆိုရင်တော့နေမာကိုထွက်ခွာခွင့်ပြုမှာလည်းဖြစ်ပါတယ်ဘာဆိုနာအသင်းကနီးပြအဖြစ်ခေါ်ယူဖို့စီစဉ်နေတဲ့ကွင်းလယ်ကစားမဟောင်းဂျာဗီကတော့လက်ရှိကလပ်နဲ့စာချုပ်သက်တမ်းတိုးခဲ့ပေမဲ့အဲ့ဒီစာချုပ်ထဲမှာတော့ဘာဆိုနာအသင်းကိုပြောင်းရွှေ့ကင်တွယ်လိုပါကရတယ်ဆိုတဲ့အချက်ကိုပါထည့်သွင်းချုပ်ဆိုထားတယ်လို့ဆိုတာပါကက်တလန်မီဒီယာတွေရဲ့အဆိုအရအသက်40အရွယ်ရှိတဲ့ဂျာဗီက2019ခုနှစ်မှာကစားမဘွားကအနားယူခဲ့ပြီးနောက်ကာတာကအဲဆက်ကလပ်အသင်းမှာပဲနီးပြဖြစ်ဆောင်ရွက်နေသူပါလက်ရှိမှာတော့သူ့ကိုကလပ်အသင်းကတစ်နှစ်သက်တမ်းတိုးစာချုပ်ချုပ်ဆိုဖို့သဘောတူညီမှုရထားပေမဲ့သူ့ရဲ့စာချုပ်အတွင်းမှာတော့ဘာဆိုနာကိုပြောင်းရွှေ့ခြင်းမှာကပြောင်းရွှေ့နိုင်တယ်ဆိုတဲ့အချက်ကိုလည်းထည့်သွင်းခဲ့တယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်Real Madrid ရဲ့နောက်ခံလူ Sergio Ramos ကတော့ Athletic Club Bilbao နဲ့ပွဲမှာဂိုးသွင်းနိုင်ခဲ့တာကြောင့် La Liga သမိုင်းတစ်လျှောက်မှာတော့82ဂိုးထိသွင်းဂိုးရှိသွားခဲ့ပြီဖြစ်ပါတယ်34နှစ်အရွယ်ရှိတဲ့ဝါရင်နောက်ခံလူကတော့ La Liga ကနာမည်ကျော်ကစားသမားတွေကိုကြောပြီးဂိုးများဆုံးသွင်းထားသူများဆင်းတဲ့ပေါင်းလာတာပါ La Liga မှာနာမည်ကျော်ကြခဲ့တဲ့ Ronaldinho, Figo, Xavi, Zidane တို့လိုကစားသမားတွေထက်ပိုသွင်းနိုင်ခဲ့တာပါ Ronaldinho က La Liga မှာသွင်းဂိုး80ထိသွင်းပြီး Luis Figo က66ဂိုး Xavi က58ဂိုးနဲ့လက်ရှိ Real Madrid အသင်းရဲ့နီးပြဇီနီဒီဇီဒန်ကကစားမဘွားမှာ33ဂိုးသာသွင်းနိုင်ခဲ့ပြီး Ramos က82ဂိုးထိသွင်းနိုင်ခဲ့တာလည်းဖြစ်ပါတယ်။ Juventus ရဲ့နီးပြဟောင်း Max Allegri ကတော့နီးပြဘွားအတွင်းမှာ Real Madrid အသင်းကိုသူကညှင်းဆန်ခဲ့မှုတယ်လို့ထုတ်ဖော်ပြောကြားခဲ့ပါတယ်။ AC Milan နဲ့ Juventus အသင်းတွေမှာအောင်မြင်မှုတွေများစွာရခဲ့ပြီးနောက်ဆုံး9နှစ်အတွင်းမှာအမှတ်ပေးဖလားတွေရခဲ့တဲ့ Max Allegri ဟာ2019-18 ရာသီတုန်းက Zidane ထွက်ခွာချိန် Real Madrid ဘက်ကကမ်းလှမ်းမှုပြုခဲ့ပေမဲ့ City ကလပ်မှာပဲဆက်ရှိဖို့ဆုံးဖြတ်ပြီးအဲ့ဒီကမ်းလှမ်းမှုကိုညှင်းဆန်ပယ်ချခဲ့တယ်လို့ဆိုပါတယ်။ Max Allegri ကတော့ရာသီကုန်မှာ Juventus နဲ့လမ်းခွဲခဲ့ပြီးနောက်လက်ရှိချိန်မှာအသင်းလက်မှတ်ဖြစ်နေသူလည်းဖြစ်ပါတယ်လီဗာပူးရဲ့တိုက်စစ်မှုဟောင်းအီမီလီဟတ်စကီကတော့လီဗာပူးရဲ့ညာနောက်ခံလူထရန့်အလက်ဇန်ဒါအာနိုဟာကွင်းလယ်မှာပါကစားနိုင်သူဖြစ်ပြီးဒါဟာသူ့ရဲ့ပုံမှန်နေရာဖြစ်တယ်လို့ဆိုလိုက်ပါတယ်22နှစ်အရွယ်ရှိတဲ့အင်္ဂလန်နောက်ခံလူကတော့လီဗာပူးမှာခြေစွမ်းပြကစားနေသူဖြစ်ပြီးကမ္ဘာအကောင်းဆုံးညာနောက်ခံလူဖြစ်ပါသတ်မှတ်ခံထားရသူပါထရန့်ကတိုက်စစ်ကိုပုံမလိုက်ပါကစားနိုင်သူဖြစ်လို့တကယ်လို့သူ့ကိုကွင်းလယ်မှာထားပြီးကစားမယ်ဆိုရင်လည်းသူဟာပျော်ရွှင်မှတေးကြတာဖြစ်တယ်လို့ဆိုလိုက်ပါတယ်ဒီကတော့သူကကွင်းလယ်မှာပို့ပြီးခြေစွမ်းပြနိုင်ပြီးပုံမှန်ကစားပုံကလည်းကွင်းလယ်ကစားမတစ်ယောက်ဖြစ်တဲ့တယ်လို့ Husky ကဆိုခဲ့တာပါPSG အသင်းကတော့လာမယ့်ရာသီမှာ Arsenal အသင်းရဲ့နောက်ခံလူ Hector Bellerin ကိုခေါ်ယူဖို့ပြင်ဆင်နေပြီဖြစ်ပါတယ်25နှစ်အရွယ်ရှိတဲ့ပိန်နောက်ခံလူကိုတော့ Arsenal အသင်းကရောင်းချမယ်ဆိုပြီးပြောင်းရွှေ့စင်းထဲမှာထည့်သွင်းထားတယ်လို့ British မီဒီယာတွေကဖော်ပြနေလို့ PSG ဘက်ကစိတ်ဝင်စားလာတာပါဒါအပြင်ဥရောပထိပ်တန်းကလပ်တွေဖြစ်ကြတဲ့ Bayern Munich နဲ့ Juventus အသင်းတွေကလည်းခေါ်ယူနေတယ်လို့ဆိုထားပေမဲ့ Arsenal အသင်းကတော့ပြောင်းရွှေ့သတင်းတွေကိုညှင်းဆိုထားပြီး Bellerin ကိုရောင်းချသွားမှာမဟုတ်ဘူးလို့ဆိုတာပါTottenham Hotspur အသင်းကလည်း Newcastle ရဲ့တောင်မကစားမ San Maximin ကိုခေါ်ယူဖို့ကြိုးပမ်းနေပြီးကစားမ2ယောက်ထိအလိုက်ပေးလိုက်ပြီးဖြစ်ပါတယ်။ Newcastle အသင်းမှာတော့ဒီနှစ်ရာသီတွင်ကောင်းဆုံးခြေစွမ်းပြနေတဲ့ပြင်သစ်တောင်မကစားမကိုတော့နီးပြ Jose Mourinho ကကြိုက်နှစ်သက်သူဖြစ်ပြီးသူတို့ရဲ့နောက်ခံလူ Danny Rose နဲ့ Juan Freitas တို့နှစ်ဦးကိုကမ်းလှမ်းခဲ့တာပါ။ Newcastle အသင်းကတော့ Danny Rose ကိုရာသီကုန်မှာအပြီးသက်ခေါ်ယူနိုင်ဖို့ကြိုးပမ်းနေတာကြောင့်အဲ့ဒီကမ်းလှမ်းမှုကလက်ခံပွဲရှိတယ်လို့ British မီဒီယာတွေမှာဖော်ပြနေသလိုSan Maximin ကိုတော့
Tottenham Hotspur အပြင် PSG Arsenal တင်းတွေကလည်းခေါ်ယူဖို့စိတ်ဝင်စားနေပြီးသူ့ရဲ့တန်ကြီးကအနည်းဆုံးပေါင်တန်း30ထိရှိတာလည်းဖြစ်ပါတယ်တခါ RB Leipzig အသင်းရဲ့အားကစားဒါရိုက်တာဖြစ်သူကတော့ Arsenal တင်းကခေါ်ယူဖို့စိတ်ဝင်စားနေတဲ့နောက်ခံလူဒေးယော့ Upamecano ကိုဆက်ပြီးထိမ့်သိမ့်နိုင်လိမ့်မယ်လို့ဆိုပါတယ်22နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူကရာသီကုန်မှာကလပ်သင်းကိုဆွန့်ခွာပြီးတင်းကထွက်ခွာမယ်လို့သတင်းတွေမှာဖော်ပြထားပေမဲ့လက်ရှိချိန်မှာတော့အသင်းမှာဆက်နေပွဲရှိတယ်လို့ဆိုတာပါနောက်ရာသီမှာသူ့အနေနဲ့ကလပ်သင်းမှာဆက်ရှိဖို့များနေသလို Arsenal ကမျှော်လင့်နေတဲ့မျှော်လင့်ချက်တွေကိုညှင်းဆန်ပြီးသင်းမှာဆက်ပြီးနေသွားပွဲရှိတယ်လို့ဆိုခဲ့တာပါဂျာမန်ကလပ်သင်းကတော့ဒေးယော့ Upamecano ကိုပေါင်54တန်းထိဈေးသတ်မှတ်ထားသလို Arsenal သင်းကလည်းခေါ်ယူဖို့နွေရာသီတစ်လျှောက်လုံးမှာကြိုးပမ်းနေတာလည်းဖြစ်ပါတယ်Arsenal သင်းကတော့ဂျာမန်နောက်ခံလူတူဖြစ်တဲ့ Mustafi ကိုတက်တန်းတိုးဖို့လှုပ်ဆောင်နေပြီဖြစ်ပါတယ်2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့သူ့ကိုနီးပြအာတတာကကြိုက်နှစ်သက်တာကြောင့်တက်တန်းတိုးဖို့လှုပ်ဆောင်နေတာဖြစ်တယ်လို့ဆိုပါတယ် Mustafi ဟာ Unai Emery လက်ထက်မှာတော့ခြေစွမ်းပိုင်းဆိုးဝါးလာခဲ့ပေမဲ့အာတတာကင်တွယ်ခဲ့ပြီးတဲ့နောက်ပိုင်းခါစစ်ပိုင်းမှာ David Luiz နဲ့အတွဲညီနေသူဖြစ်ပြီးအရေးပါတဲ့ကစားမတစ်ယောက်ဖြစ်လို့ Arsenal ကသူ့ကိုအနည်းဆုံး2နှစ်တက်တန်းတိုးဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်Manchester United ရဲ့ကွင်းလင်ကစားမမာတီကတော့ကြိုတင်သတင်းတွေထွက်နေတဲ့အတိုင်းကလပ်သင်းနဲ့စာချုပ်သစ်ချုပ်ဆိုလိုက်ပြီဖြစ်ပါတယ်32နှစ်အရွယ်ရှိတဲ့ဆာဘီယာကွင်းလင်ကစားမက2019ခုနှစ်မှာတုန်းက Manchester United ကိုပြောင်းရွှေ့လာခဲ့တာဖြစ်ပြီးကလပ်သင်းကသူ့ကို2023ခုနှစ်ထိရှိမဲ့စာချုပ်သစ်ကိုတက်တန်းတိုးနိုင်ခဲ့တာပါမာတီကတော့ဆိုရှာရဲ့အသင်းမှာအကောင်းဆုံးခြေစွမ်းပြလာခဲ့ပြီးပုံမှန်နေရာရရှိလာခဲ့ပြီးနောက်ကလပ်သင်းကသူ့ကိုစာချုပ်သစ်ချုပ်ဆိုခဲ့တာလည်းဖြစ်ပါတယ်United ရဲ့အသင်းကောင်းဆောင်ဟောင်း Valencia ကတော့ Ecuador Club LDU အသင်းကနေထွက်ခွာလာပြီဖြစ်ပါတယ်။ကိုဗစ်ရောဂါကာလအတွင်းဗဏ္ဍာရေးဆိုင်ရာအခက်အခဲတွေကြောင့် Ecuador Club ကကလပ်အသင်းမှာရှိတဲ့ကစားမအချို့နဲ့လမ်းခွဲဖို့ဆုံးဖြတ်ခဲ့ရမှာ Valencia လည်းပေါင်ခဲ့တာပါ။34နှစ်ရွယ်ရှိတဲ့ Valencia ကတော့သူ့ရဲ့ကစားသမားဘဝကိုဆက်ဖို့ဥရောပကိုပြန်ဖို့စဉ်းစားနေတာလည်းဖြစ်ပါတယ်။ Chelsea အသင်းရဲ့ကွင်းလင်ကစားမ N'Golo Kante ကတော့Crystal Palace နဲ့ကစားမဲ့ London Derby ပွဲစဉ်ကိုလွဲချော်တော့မှာဖြစ်ပါတယ်29နှစ်အရွယ်ရှိတဲ့ပြင်သစ်ကစားမက Watford နဲ့ကစားခဲ့တဲ့ပွဲမှာတကောက်ကျော်တန်ရာရရှိခဲ့တာဖြစ်လို့ Palace နဲ့ပွဲကိုလွဲချော်ရုံသာမက Sheffield United Norwich City တို့နဲ့ကစားမဲ့ပွဲစဉ်တွေကိုပါလွဲချော်ရပွဲရှိနေတာပါကလပ်သင်းဘက်ကတော့ N'Golo Kante ရဲ့တကောက်ကျော်တန်ရာမပြင်းထန်ဖို့မျှော်လင့်လေပြီးလက်ကျန်ပွဲစဉ်တွေကိုကစားနိုင်ဖို့ကြိုးပမ်းနေတယ်လို့ Chelsea သင်းဘက်ကကြေညာခဲ့တာလည်းဖြစ်ပါတယ်Chelsea ရဲ့တိုက်စစ်မှု Olivier Giroud ကတော့ Watford ကိုအနိုင်ရခဲ့တဲ့ပွဲပြီးကလပ်သင်းက Champions League ဝင်ခွင့်အတွက်အဆင့်၄နေရာကသူတို့လက်ထဲမှာရှိနေပြီလို့ဆိုလိုက်ပါတယ်33နှစ်အရွယ်ရှိတဲ့ပြင်သစ်တိုက်စစ်မှုကြီးကအဲ့ဒီပွဲမှာဂိုးပေါက်တွေးခဲ့ပြီးမှ Chelsea အတွက်ဥဆောင်ကိုသွင်းယူခဲ့သူဖြစ်သလိုသူ့ရဲ့ခြေစွမ်းကိုလည်းအားရခြေနှက်မိတာပါ Champions League ဝင်ခွင့်က Manchester United Leicester City တို့နဲ့အပြိုင်ရှိနေပေမဲ့သူတို့ရဲ့လက်ထဲမှာပဲရှိနေတယ်လို့ Giroud ကဆိုခဲ့တာလည်းဖြစ်ပါတယ်တခါ Manchester City တင်းကလည်း Villarreal ရဲ့စပိန်နောက်ခံလူ Paul Torres ကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ် Villarreal အသင်းကတော့သူတို့ရဲ့စပိန်နောက်ခံလူကိုယူရိုတန်း60ထိဈေးသတ်မှတ်ထားသလိုသူ့ရဲ့စာချုပ်သက်တမ်းကလည်း4နှစ်ကျော်ထိကျန်ရှိနေသေးတာလည်းဖြစ်ပါတယ် Real Madrid နဲ့ Barcelona လို La Liga ထိပ်သီးကလပ်တွေကသူ့ကိုခေါ်ယူဖို့ကြိုးပမ်းနေချိန် Man City အသင်းရဲ့တာဝန်ရှိသူတွေကကစားမရဲ့ agent ဖြစ်သူကိုဆက်သွယ်မှုတွေပြုလုပ်ထားပြီး Etihad ကွင်းကိုပြောင်းရွှေ့ဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်နာပိုလီသင်းကလည်းမန်စီးတီးကစိတ်ဝင်စားနေတဲ့နောက်ခံလူခူလီဘာလီကိုရောင်းထုတ်တော့မယ်လို့ဆိုပါတယ်နာပိုလီကတော့ပြင်သစ်ကလပ်လိုင်လီရဲ့တိုက်စစ်မှုဗစ်တာအော်စီဟန်ကိုပေါင်89တန်းနဲ့ခေါ်ယူဖို့ဂျိုးပန်းချိန်မှာတော့ကလပ်သင်းရဲ့နောက်ခံလူခူလီဘာလီကိုပြန်လဲရောင်းထုတ်ဖို့ပြင်ဆင်နေတာပါစီနီဂေါလေဝေးစင်နောက်ခံလူခူလီဘာလီကစီးတီးရဲ့တနစ်တာအကောင်းဆုံးနောက်ခံလူစုကိုရရှိထားသူဖြစ်ပြီးသူ့ရဲ့ကာလတန်ကြီးကလည်းပေါင်တန်း80နဲ့တန်း100ကြားမှာရှိသူပါမန်ချက်စတာစီးတီးကတော့ခူလီဘာလီကိုစိတ်ဝင်စားတဲ့အသင်းတွေရဲ့ပန်းစားဆုံးဖြစ်ပြီးသူ့ကိုအရာခေါ်ယူနိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်အင်္ဂလန်ချန်ပီယံရှစ်ကလပ် Leeds United ကတော့လက်ကျန်ပွဲစဉ်၅ပွဲမှာ10မှတ်ရယူနဲ့ Premier League ကိုတန်းတက်ခွင့်ရတော့မှာဖြစ်ပါတယ် Leeds United အသင်းကတော့အင်္ဂလန်မှာအောင်မြင်မှုအစဉ်လာရှိခဲ့တဲ့ကလပ်အသင်းတစ်သင်းဖြစ်ပြီး2003-2004ရာသီမှာ Premier League ကနေတန်းဆင်သွားခဲ့ရတာလက်ရှိချိန်ထိပါ Premier League ကိုတက်ဖို့ရာသီတိုင်းမှာရုန်းကန်နေရရင်ကပြီးခဲ့တဲ့ရာသီတွင်အနည်းဆက်ဆုံးအခြေအနေမှာဖြစ်ခဲ့ပြီးမှတန်းတက်ခွင့်ကိုလွဲချော်ခဲ့တာလည်းဖြစ်ပါတယ်လက်ရှိနီးပြဘီယာဆာလက်ထက်မှာတော့ Leeds United ဟာခြေစွမ်းပြကစားနေခဲ့ပြီးနောက်ချန်ပီယံရှစ်ရဲ့42ပွဲအပြီးမှာရမှတ်88မှတ်ထိရထားတာပါ West Brom နဲ့အပြိုင် Premier League ကိုတက်ဖို့ကြိုးပမ်းနေချိန်စင်သုံးက Brentford ကလည်းဖိအားပေးနေပေမဲ့ Leeds United ကလက်ကျန်5ပွဲမှာ10မှတ်ရယူနဲ့16နှစ်ကြာအင်္ဂလန် Premier League ကိုပြန်လည်တန်းတက်ခွင့်ရတော့မှာလည်းဖြစ်ပါတယ်
ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ